မြန်မာနိုင်ငံမှာ COVID-19 ရောဂါပိုးစစ်ဆေးနိုင်မဲ့အဓိကဓာတ်ခွဲခန်းကြီး6ခုသတ်မှတ်ထားတယ်လို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့တာဝန်ရှိသူကပြောဆိုပါတယ်။သတင်းအပြည့်အစုံကိုမေစုကပေးပို့ထားပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာ COVID-19 ရောဂါပိုးဓာတ်ခွဲစစ်ဆေးတာကိုအဓိကဓာတ်ခွဲခန်းကြီး6ခုနဲ့စစ်ဆေးသွားမှာဖြစ်ပါတယ်။ COVID-19 ဗိုင်းရပること့စ်စစ်ဆေးတာကို February လကစတင်စစ်ဆေးခဲ့ရမှာမတ်လ23ရက်နေ့မှာအတည်ပြုလူနာစတင်တွေ့ရှိခဲ့ပါတယ်။အရှိချိန်မှာတော့ဓာတ်ခွဲစစ်ဆေးတာကနေအတည်ပြုလူနာ243ဦးတွေ့ရှိထားပြီးမြန်မာတိုင်းနိုင်ငံလုံးမှာဓာတ်ခွဲခန်း4ခုကနေစောင့်ကြည့်နဲ့တန်တရာဦးရေတနေ့ပြန်ပြလူနာ1000ကျော်အထိရှာဖွေစစ်ဆေးပေးနေတယ်လို့ဆိုပါတယ်။ဓာတ်ခွဲခန်းကတော့ဗောနော်လက်ရှိကျွန်တော်ကျွန်တော်နိုင်ငံမှာလည်းဒီပြေးခုနော်ဒီပိုင်းကအားလုံးနော်ကျွန်တော်ကဒီကစားနေတာကတော့ဒီနေရာမှာဖြစ်တာနဲ့စက်စက်ကြီးကလည်းဘန်ဒီမှန်ဒီကနေပြန်ပြီးတော့ဒီတော့ဟောကဲကားကြီးရဲ့ဒီရောလာနေတယ်ကျွန်တော်ကညာထားတာအားလုံး6နောက်ဘူးဆိုတော့ကျွန်တော်ကဟိုထပ်ပြီးဒီမဲဟာနော်တောင်ပြေပေါ့နော်တောင်ပြေရတဲ့ကျွန်တော်ဆန်းရတာပါတော့နောက်လာနော်မလာတဲ့တလားလောက်ပေါ့ဒီခါကျရင်ဓာတ်ကျောရတဲ့ကျွန်တော်ကတော့တလားလောက်ဆန်းနေတာဘာလို့ဆိုတော့ဆောင်းဦးကစောင်းနော်ကတိကြရတော့အဲ့တော့ဒီကရတဲ့ PCR ပေါ့တကယ်ကို PCR နဲ့ရန်နိုင်တယ်ပြီးတော့ဒီအတွက်လည်းလည်းရန်နိုင်တယ်ဆက်ခွဲခံရတော့ကျွန်တော်တို့ကဆက်နေတယ်ပေါ့နော်အဲတောက်ခုတိရှိတာပေါ့ဒီပိုင်းပေါ့မိုင်းနဲ့အကစားဝန်ကြီးဌာနအနေနဲ့ရန်ကုန်ကတက်ခွဲကန်းတစ်ခုနဲ့မန္တလေးမြို့မော်လမြိုင်မြို့တို့ကအမျိုးသားကျန်းမာရေးတက်ခွဲကန်းတစ်ခုစုစုပေါင်း၄ခုတို့ကိုလက်ရှိမှာဖွင့်လှစ်ထားပါတယ်။ကျန်းရှိရဲ့တောင်ကြီးမြို့နဲ့လာရှိုးမြို့တို့မှာအမျိုးသားကျန်းမာရေးတက်ခွဲကန်းတစ်ခုစီကိုဆက်လက်ဖွင့်လှစ်သွားဖို့လက်ရှိမှာပြင်ဆင်နေပြီးစုစုပေါင်းတက်ခွဲကန်းကြီး6ခုနဲ့ COVID-19 ရောဂါပိုးရှာဖွေစစ်ဆေးတာမှာတနည်းကိုတက်ခွဲနမူနာ3000ပမာဏဆင့်နိုင်မှာဖြစ်ပါတယ်။ COVID-19 ဗိုင်းရပ်ကူးစက်ထားသူတွေရဲ့ရောဂါလက္ခဏာတွေဟာတုတ်ကွေးနဲ့အပူရှက်ဖျားရည်နဲ့ဆင်တူပြီးမှားနိုင်တာကြောင့်နှာခေါင်းနဲ့အာခေါင်းတိုးပတ်ကိုယူပြီးစစ်ဆေးမှသာသိနိုင်မယ်လို့ဆိုပါရစေ။ဆရာမတို့ဒီမိုးမြခင်တပတ်ဒီဘာနဲ့ဘာနဲ့ရောလဲဆိုရင် COVID နဲ့အပူချက်နဲ့ရောနေပေါ့။အပူချက်တော့မိုးရလာတော့တုတ်ကွေးဖြစ်တော့မျိုးတုတ်ကွေးလို့ခေါ်တယ် seasonal flu နဲ့ COVID နဲ့ရောနေ။အဲ့တော့သူ့လိုတုတ်ကွေးနဲ့လည်း COVID နဲ့ရောနေ။အဲ့တော့ဆရာမတို့ကဘာမှကလည်းဆိုခုနပြောတဲ့ lens test infrared တောင်မူလည်းတိုင်းတာ။အဲ့တော့အဖျားတိုင်းလို့အဖျားတက်ရင်အဲ့တော့ဆရာမတို့အင်းစင်လိုမျိုးနဲ့ပေါ့မြန်ကုန်းလိုမျိုးနဲ့ပဟန်းလိုမျိုးနဲ့လမ်းမတော်ပဲပဲလားမျိုးနဲ့ဆိုတာလူနာတွေတွေ့သွားပြီလေ။သူက local transmission လေးရှိရင်မိသားစုတွေကူးရတယ်ဆိုတော့အဲ့လိုလူတယောက်မှဘာကြောင့်ဖျားဖျားပုံပဲ။ဒီမျိုးကဘာလို့ရမလဲ။ဆရာမတို့အဲ့ချိန်မှာသွေးတွေစစ်လိုက်တဲ့အခါသွေးလုံးတုတ်ကွေးကိုလည်းဆရာမတို့စစ်တယ်။နောက်ပြီး seasonal flu လည်းတုတ်ပဲယူတယ်။ COVID ကိုလည်းတုတ်ပဲယူတော့အဲ့ဒါစစ်လိုက်လို့ရှိရင်ဘာလဲဆိုတော့ပြောပြတာ။ seasonal flu ဆိုဘာမှမလုပ်ဘူး။လူကတော့ oxygen မီးပါးစဲ virus ကြီးရယ်။ COVID ကတော့ဆရာမတို့ခုလို trial အစီအစဉ်ရှိတာပေါ့နော်။ within နာတို့နောက်ပြီးခုနပြောတဲ့ chloroquine တေးတာဆိုအဲ့ trial အစီအစဉ်တိုင်းမှာသူရဲ့ assign trial အစီအစဉ်မှာစက်ကြည့်တယ်ဒီလိုတော့ပြောကြပါလို့လေဆရာမတို့ကခန္ဓာကိုယ်တွေကိုအကျော်တွေကိုစီးထည့်တာပေါ့ Patient Monitoring လို့ခေါ်တဲ့စဉ်ဆက်မပြတ်ကြည့်ရှုပေးတယ် Monitor Blood Pressure တိုင်းပေးတယ်သွေးလန့်သလားကြည့်တယ်သွေးလန့်လို့ရှိရင် Intensive Care Unit ICU မှာကျွန်တော်တို့ပို့ပေးတယ် COVID-19 Virus ဆေးဖို့ကြံရှိတဲ့ပြည်သူ့ကျန်းမာရေးတက်ခွဲခန်းတောင်ကြီးကိုလာမယ့်လတွင်ဖွင့်ဖို့ပြင်ဆင်နေပြီးပြည်သူ့ကျန်းမာရေးတက်ခွဲခန်းလာရှိုးကိုတော့တက်ခွဲဆန်းသက်တည်နေရာတည်ဆောက်ဖို့လိုအပ်တာကြောင့်ဖွင့်ဖို့နှစ်လခန့်ကြာမြင့်နိုင်မယ်လို့ဆိုပါတယ်ကျွန်မမေစုပါ